ခေါကုံးမှုတွေများပြားနေတဲ့အချိန်အကိုတော့တင်းရပန်ထုတ်လာတာဟာပရိသတ်ကိုဖျော်ဖြေခြင်းနဲ့စိတ်နဲ့အရှုံးခံထုတ်လာတာဖြစ်တယ်လို့ဩဂတ်စ်လ3ရက်နေ့ကပြုလုပ်တဲ့ပုံရိပ်လေးမိတ်ဆက်ပွဲမှာဂျန်နာမိုင်ကပြောဆိုလိုက်ပါတယ်။ဒီဂျစ်တယ်နည်းပညာဒုတက်လာနေတဲ့ခေတ်မှာဒေတာချင်းတွေကိုခေါကုံးနေုံနဲ့မဟုတ်ပဲအွန်လိုင်းကနေကူးယူမှုများနေတာကြောင့်ဒီတာပညာနဲ့အတမွေးရသူတွေအတွ
တူပါပဲဆိုတော့များသောအားဖြင့်အရှုံးပေါ်ကြအများရဲ့ဟိုဒါပေမဲ့ကိုယ့်ရဲ့ရှင်းပြတဲ့တွေပေါ့နော်ဟိုကျေးဇူးတုံ့ပြန်ခြင်းနဲ့ဒီအားပေးရလူတွေပေါ့နော်လူမျိုးဟိုပြန်ပြီးပေးဆက်ခြင်းနဲ့အနေနဲ့ပေါ့နော်ကိုယ်ရလို့စီးရီးလို့ရှုံးခဲ့တဲ့ဈာလေးရောပေါ့နော်ဖြန့်ပေးတာပေါ့နော်ရန်နာမာရဲ့ဒုတိယမြောက်တရဲ့ဘန်ပုံရိပ်လေးကိုမိတ်ဆက်တဲ့အခမ်းအနားကို9မိုင် Ocean Super Center မှာကျင်းပခဲ့ပြီးပရိသတ်တွေကိုအမှတ်တရလက်မှတ်ရေးထိုးပြီးရောင်းချခဲ့ပါတယ်။ဒီလက်မှတ်ထိုးတဲ့မိတ်ဆက်ပွဲကို5 Star ညင်းကလူချင်းတော်တွေကလည်းပူးပေါင်းဖျော်ဖြေခဲ့ပါတယ်။ပုံရိပ်လေးတေးရဲ့ဘံမှာပေါ့ကနဲ့ရော့ချင်းတွေပါဝင်ပြီးဂျန်နာမန်ရဲ့အမေအဆိုတော်မန်ရဲ့နာမည်ကျော်မလွမ်းမှုသချင်းကိုလည်းပြန်လည်စမ်းသစ်ထားတယ်လို့ပြောဆိုပါတယ်။ဂျန်နာမန်ရဲ့သချင်းတွေကိုကြိုက်နှစ်သက်ပြီးဖတ်သမျှအခွေတိုင်းအားပေးခဲ့တဲ့ပရိသတ်တဦးကတော့ဂျန်နာမန်ရဲ့တည်ဆူတဲ့စတိုင်နဲ့ရုပ်ဆောင်မှုတွေကိုသဘောကျတာကြောင့်လာရောက်အားပေးခဲ့တယ်လို့ပြောဆိုပါတယ်။ကျွန်တော်မိုင်လေးကိုသူ့ပထမခွေထွက်တဲ့ဝါကျွန်တော်သဘောကျပါတယ်မကြီးလို့ဖြစ်ပေါ့နော်မကြီးလို့ဖြစ်ဒီဘောက်ကမှာအခုဒီခွေကိုလည်းကျွန်တော်တောင်းပြောခဲ့တယ်နောက်တစ်ခွေထွက်လို့ရှိရင်တော့ကျွန်တော်အားပေးမယ်ပေါ့နော်အဲကျွန်တော်ဘလောတော့ကသူ့ကိုအပြင်မှာတောက်ပြမှုနဲ့သူ့ရဲ့ပုံစံလေးကကျွန်တော်ဟိုဘယ်လဲအေးလေးအေးလေးချစ်မှုလည်းကောင်းတယ်ပေါ့နော်အဲအေးရသာပြီးသူ့ရဲ့တချင်းလေးလည်းသဘောကျတယ်သူ့ကိုလည်းပုံစံလေးလည်းသဘောကျတယ်ကျွန်တော်ဒီခွေလာအားပေးမိတာပေါ့